platform ပြည်သက်ကြီး အားလုံး ပဲ မင်္ဂလာ ပါ မြန်မာ platform ပြည်သက်ကြီး အတွက် အခု တင်ဆက် ပေး ခြင်း နိုင်ငံ တကာ သတင်း အကြောင်းအရာ က မြောက် ကိုရီးယား စစ်တပ် ထဲက တပ်မဏိ စစ်သားတွေ ရဲ့ ခန္ဓာကိုယ် ကြက်ခိုင်မှု ကို ကဘာ တိအောင် ချပြခဲ့ တယ် ဆိုတဲ့ သတင်း ကို တင်ဆက် ပေး ပါမယ် အပေါ်ပိုင်း အဝတ် မပါ ဘဲ တောင်တင်း ခိုင်မာတဲ့ ကြွက်သားတွေ နဲ့ စစ်သားတွေ ရဲ့ အံ့အားသင့်စရာ ကောင်းလောက် အောင် ခန္ဓာကိုယ် ကြက်ခိုင် တန်ဆွမ်းမှု စွမ်းရည်ကို ပြသတဲ့ ဗီဒီယို မှတ်တမ်း တစ်ခု ကို ညှိနှိုင်း ပေးခဲ့ ပြီး မြောက် ကိုရီးယား အစိုးရ က ကဘာ တိအောင် ချပြခဲ့ ပါတယ် ကောင်းဆောင် ကင်ဂျုံအန် ရဲ့ မြောက် ကိုရီးယား စစ်တပ်က ဘယ်လောက် ထိ ကြက်ခိုင် တန်ဆွမ်းသလဲ ဆိုတာကို ထုတ်ဖော် ပြသတဲ့ အနေနဲ့ ပြီးခဲ့တဲ့ တနင်္လာနေ့တုန်းက ပြုလုပ်ခဲ့တဲ့ ကာကွယ်ရေး ပြသမှု အခမ်းအနားမှာ မြောက် ကိုရီးယား စစ်သားတွေက မြင်ရသူအဖို့ ကြက်သိန်းထောက်ွယ် ကောင်းပြီး အံ့အားသင့်စရာ စတမ်ပ် ပြကွက်တွေ နဲ့ ကြက်ခိုင်မှုတွေကို ကောင်းဆောင်တွေရှိ ပရိသတ်တွေရှိ မှာ ပြသသွားခဲ့ ပါတယ် ကျောင်းဆောင်ကင်ဂျုံအန်းရဲ့မြောက်ကိုရီးယားစစ်သားတွေကအသက်အပုတ်အရှင်ကားတွေထဲကလိုမျိုးခန္ဓာကိုယ်ဘလောက်ထိကြက်ခိုင်တန်ဆွမ်းတယ်လဲအင်အားကြီးမတယ်လဲဆိုတဲ့ခက်ကြမ်းကြမ်းနဲ့ပြင်းပြင်းထန်ထန်စမ်းသပ်ပြတာတွေကိုမြင်တွေ့ရပါတယ်ကျေးဇူးသူပရိသတ်တွေကိုဟင်ကနဲဟာကနဲဖြစ်သွားရလောက်တဲ့အထိထိလန့်စရာကောင်းတဲ့စမ်းပြကွက်တွေထဲမှာခန္ဓာကိုယ်ကြွက်သားတွေပေါ်အုတ်ချက်တွေ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာတွေ
ကိုရီးယားစစ်တပ်ရဲ့အံအားသင့်စရာကောင်းလာအဝေးကနေပြေးတိုက်ပြတာခေါင်းကိုထုတ်တွေနဲ့တစ်ချက်ကလေးမှမရှိမဲရိုက်ပြသွားတာတယောက်တည်းနဲ့အများတိုက်ခိုက်ရတဲ့လျင်မြန်တဲ့အသက်အပုပ်ကစားပြတာတွေကမြန်ကိုရီးယားစစ်တပ်ခေါင်းဆောင်နဲ့စစ်တပ်သားတွေမြန်ကိုရီးယားနိုင်ငံသားတွေအတွက်အမိတိုင်းပြည်ရဲ့စစ်တပ်ကိုအထင်ကြီးလေးစားမှုအားကိုးအားထားတဲ့စိတ်ကိုဖြစ်စေပါရ ကာကွယ်ရေးပြပွဲမှာခေါင်းဆောင်ကင်ဂျွန်အန်နဲ့ထိုက်တန်အကြီးကဲညီမဖြစ်သူကင်မျိုးချောင်းတို့အပြင်စစ်တပ်အကြီးအကဲတွေများစွာတက်ရောက်ကြည့်ရှုအားပေးခဲ့ကြတယ်လို့သိရပါတယ်။ကင်ကတူရဲ့စစ်တပ်ဟာအမေရိကန်နဲ့တောင်ကိုရီးယားနိုင်ငံတို့ဘက်ကရန်လိုတုံ့ပြန်လာမှုတွေကိုအနိုင်မရစေနိုင်တဲ့ကာကွယ်ရေးစစ်တပ်ဖြစ်တဲ့ဆိုတဲ့အကြောင်းကြုံးဝပြောဆိုထားပြီးတဲ့နောက်ကာကွယ်ရေးပြပွဲ
ကျွန်တော်တို့ကဘသူနဲ့မှစီးရဲအကြောင်းဆွေးနွေးနေရမှာမဟုတ်ပါဘူးအမိတိုင်းပြည်ကိုကျွန်တော်တို့ကဘသူနဲ့မှစီးရဲအကြောင်းဆွေးနွေးနေရမှာမဟုတ်ပါဘူးအမိတိုင်းပြည်ကိုကိုးပါးသားကိုကာကွယ်မယ်အချုပ်ချာအာဏာကိုလည်းကာကွယ်ထားမယ်လို့ကင်ကာဆိုပါတယ်အဆိုပါ2020ခုနှစ်ကာကွယ်ရေးဖွံ့ဖြိုးတိုးတက်မှုပြပွဲအတွင်းအသံထက်မြန်တဲ့ပဲ့ထိန်ဟွာဆောင်8ဒုံးကြီးကိုလည်းထုတ်ဖော်ပြသခဲ့တယ်လို့သိရပါတယ်